ကဲဆိုတော့ပြောရင်ဆိုရင်လည်းကျွန်တော်တို့ရဲ့ဒါ Barmisco versus Zeno Esports ရဲ့ Best of 3ပွဲစဉ် Draftin လေးကတော့စတင်လာပြီဖြစ်ပါတယ်ဗျာ။ဆိုတော့ Barmisco အနေနဲ့ကတော့ဒီချိန်မှာ Coach Lin Daddy နဲ့တူပဲ။တစ်ဖက်ကတော့ Zeno No Coach เนาะ Coach မရှိဘဲနဲ့ဝင်ရောက်ရှင်ပြိုင်နေခဲ့တာဗျ။ဟုတ်ပါတယ်။ကဲဆိုတော့ဒါ Barmisco အနေနဲ့ကသူတို့ရဲ့ First Pick First Ban First Pick First Ban ကိုရရှိထားပြီးတော့ First Banning Phase ချိန်မှာဆို Methoda ကိုထည့်ထားမျိုးတွေ့ရပါတယ်။Methoda လေးတော့ထည့်ထားလေးတော့တွေ့ရတယ်။ Okay.ဆိုတော့တစ်ဖက်ကလည်းပြန်ပြီးချက်ပါဆိုတော့ chip ဒါကတော့လုံးဝသူတို့ကိုယ်တိုင်ပဲဘန်းထားလိုက်တယ်တစ်ဖက်ကလည်း first pick ရနေတယ်လဲဖြစ်တယ်လို့အသင်းကြီးတစ်သင်းလည်းဖြစ်နေရပါတော့ဆိုတော့ chip တို့ဘာလို့ကတော့တေချာပေါက်ပိတ်မအောင်ရမယ်ဗျဟုတ်ပါရဲ့ဆိုတော့ chip တို့လောင်ရီတို့ဆိုတာကဒီတခြားနိုင်ငံတွေရဲ့ MBL တွေမှာရောဒါ MSC တွေမှာရောလုံးဝကွန်ဘိုတစ်ခုလိုမျိုးပိတ်ခဲ့ရပုံစံမျိုးပေါ့နော် teleportation လုံးနိုင်တဲ့နှစ်ကောင်ပေါ့နော် okay ဆိုတော့နောက်ထပ်okay hayabusa assassin matter လေးဖြစ်တာဖြစ်တဲ့အတွက်ကြောင့် hayabusa link ဒါကြီးဘန်းစရာရောရှိမှာဘန်းစရာရောအများကြီးပါပဲပြောလို့တော့မကုန်းဘူးတော့သူတို့ search နဲ့ flow နဲ့ like ပြီးတော့ဘန်းတဲ့ပုံစံမျိုးလေးတွေကိုပဲကြည့်ရမယ်ပေါ့နော် okay ဒီအချိန်မှာတော့ zino ရဲ့ line up လေးကိုတစ်ချက်ပြန်ကြည့်ရမယ်ဆိုရင်တော့ boyen မဟုတ်ဘဲနဲ့ khan thurin ပဲပြန်ပြီးတော့ပါဝင်လာလာတာတစ်ချက်လေးတော့ကြည့်ရမယ်ပေါ့နော် so second ban လေးမှာတော့ပြန်ပြီးကြည့်ရမယ်ဆိုရင်ဒါကျူရှင်းတို့ဘာလို့ကတော့ဒါပွဲတိုင်းပါပဲကျွန်တော်တို့မနက်တည်းကအခုဒီအချိန်နေထိပွဲတိုင်းလိုလိုဘန်းနေရတာကျူရှင်းပဲဘာဖြစ်လို့လဲဆိုတော့ initiator တွေအတွက်တော်တော်လေးအနောက်ရှက်ဖြစ်နေတယ်သူရဲ့ lander flare တွေပါပြန်ဆွဲခေါ်လို့ရတယ်လို့တကယ်လို့ dive လာခဲ့ရင်လည်းပြန်ပြီးတော့တွန်းထုတ်လို့ရတာတွေကဒါသူရဲ့အားသာချက်တွေလည်းဖြစ်တယ်ပေါ့နော်ပြီးတော့ escape spare အနေနဲ့ကလည်း prison beacon ကလည်းရှိနေသေးရတော့သူ့ကိုလိုက်ဖြတ်ဖို့ရတယ်တော်တော်လေးကိုခက်ခဲတယ်ဗျဟုတ်ပါတယ်ဆိုတော့နောက်ထပ် Zack တို့ပါရောရှိရောမယ် Roger ပြီးတော့ Hylos လည်းရှိနေပါသေးတယ်ဟုတ်တယ်ဆိုတော့ဒါတွေဘန်းလာမလားလဲတစ်ချက်တော့ကြည့်ရမယ်ဆိုတော့Barbie's Goose အနေနဲ့ကတော့အခုလက်ရှိ ESP Lane ထဲမှာ S Tire Hero ဖြစ်နေတဲ့ Phobias ကိုတော့ဘန်းလိုက်တာမျိုးတွေ့ရပါတယ် Okay Phobias လေးတော့ထပ်မံပြီးတော့ပဲပိတ်ထားတယ်တစ်ပတ်ကလည်း Zeno Esports ဒီအချိန်ဒီမှာတော့ Harry လေးပါဆက်လက်ပြီးတော့ပိတ်ထားနေတယ်ပဲ Barbie's Goose First Pick လေးတော့စပြီးပိတ်ကြမယ်ဗျ Lane တို့ဘာလို့တော့ရှိနေလွတ်နေရယ် Okay Lane First Pick ထုတ်လာမျိုးတွေ့ရတယ်ဆိုတော့ Lane ဟုတ်တယ်ဆိုတော့ဟာတခုရှိရ High Loss တော့လွတ်နေရယ် Lane တို့ဘာလို့ High Loss နေနေက punishment နဲ့ gown light ခောက်လို့ရှင် Lane နေနေအလောက်ကြီးရောအနေစားမရှောင်ဘောနော် Jungle Evading မှာလုံးလို့ရရနေတာရှိရယ်ဆိုတော့ Edith Roger High Loss Zack ဒါရေကဘာကြီးထုတ်လာလဲဆိုတော့တစ်ချက်တော့ကြည့်ရမယ်ဗောနော် Zeno Esports အနေနဲ့ဟုတ်တယ်buff တွေကို depend လုပ်တဲ့ hero တွေကိုတစ်ဖက်ကဒီလိုမျိုး jungle invade လုပ်ပြီးရောလိုက်ပြီးနောက်ရှက်မယ်ဆိုရင်တော့ဒါတော်တော်လေး sort လုပ်ကောင်းမဲ့ပုံစံမျိုးလေးတော့ရှိရပါတော့ဆိုတော့ဒီချိန်မှာယူယိုအနေနဲ့ကတော့ okay zack ray ကိုဆက်ပြီးရောယူရင်းနဲ့ပဲဒီချိန်မှာ roger လွတ်နေရတဲ့အတူတစ်ခါလေးပဲ roger လေးပါ parcel ဆွဲလိုက်ပြီဟုတ်ပါရဲ့ mid lane မှာကျူရှင်းမရှိရတဲ့အနေအထားတစ်ခုမှာ zack ကတော်တော်လေးကောင်းတဲ့လုံးဝ dominant ဖြစ်နေတဲ့ hero တစ်ကောင်းလို့အောင်ပြောလို့ရရပါတော့ mid lane မှာဆိုတော့နောက်ထပ် okay zack ကိုထိမ့်ဖို့အတွက်ပဲဒါ aura ထုတ်လာမျိုးတော့တွေ့ရပါတယ်ပြီးတော့ chao သူရဲ့ aura ကလည်းအဓိကဇက်စ်ကိုကောင်းကောင်းကြီးထိန်းလို့ရတယ်ပေါ့နော်။ down rate တက်ဆက်ကြီးပြန်သုံးတဲ့မှာအခါမှာသူ physics glacier ပြန်ပြီးတော့ပေးလိုက်မယ်ဆိုရင်ဒီအကောင်ကြီးကပြစ်လို့မရတော့လုံးဝ freeze သွားတဲ့ပုံစံမျိုးလေးရှိရယ်။ပြီးတော့ skill 2ရဲ့ဒီ freeze တွေလည်းထပ်ပြီးတော့ပါဝင်သွားဆိုတော့ဇက်ကိုကောင်းကောင်းကြီး control လုပ်ရတယ်။ဟုတ်ပါတယ်။ okay ဒီချိန်ဒီမှာ blink ရဲ့6ဒါငကိုရဲ့နာမည်ရှိပြီးသား blink ရဲ့6ဆိုတာတကယ်ဥမthe way of the dragon ကန်တာရေတည်တတ်တယ်လို့တစ်ဖက်ကလည်း invade လုပ်တဲ့နေရာမှာတကယ်ဥမကောင်းတယ်ဆိုတော့ဘလင်းရဲ့ချောင်းနဲ့အတူတစ်ဖက်က Zeno Esports ရဲ့ tactic ကလေးပါတော့ Tiger ရဲ့ပြန်ပြီးဆင်းလာခဲ့ပြီဗျဟုတ်ပါရဲ့ဆိုတော့တစ်ဖက်ကဒီလိုမျိုး crowd control spell ပေးလာမဲ့ hero တွေကိုလည်းမပေးချင်တာလည်းပါမယ်ဒါပေမဲ့သူတို့အနေနဲ့လည်းဒီလိုမျိုး crowd control နဲ့ဆော့ချင်တာလည်းပါပဲဖြစ်တဲ့ကြောင့်မလို့ Tiger ထုတ်လာမျိုးတော့တွေ့ရတယ်ဆိုတော့နောက်ထပ် Zeno Esports အနေနဲ့တစ်ဖက်မှာလိုနေတဲ့ Goldling နဲ့ Stitch ရဲ့ Hero တွေကိုပိတ်မလားတော့တချို့တော့ကြည့်ရမယ်ပေါ့နော် Goldling လိုနေသေးရဲ့ EXP Lane လည်းလိုနေပါသေးရဲ့ EXP Lane ဆိုရင်တော့ Ruby ပဲလွတ်နေသေးရဲ့နော်ဟုတ်တယ် Ruby လွတ်နေသေးရဲ့ပြီး Edith เนาะဒီ Hero တွေကကြံနေသေးရဖြစ်တဲ့အတွက်သူတို့ဆက်ပြီးတော့ပဲဘန်းသွားမလားတော့တချို့တော့ကြည့်ရမယ် Zeno Esports အနေနဲ့ကအခုလက်ရှိမှာသူတို့ Hero တစ်ကောင်ပြန်ပြီးတော့ဘန်းရမယ်ဆိုတော့ခုနကကြီးစင်ပြောသွားသလိုပဲ Ruby ကတော့ဘန်းအောင်ဘန်းမရမယ်ဘာဖြစ်လို့လဲဆိုတော့ Tigreal တို့ဘာလို့ကတိုးမှဖြစ်တဲ့အတွက်ဒီ Tigreal တို့ကိုပြန်ပြီးတော့ထိမ်းမှုတော့က ruby ကတကယ်ကိုကောင်းတယ်ဒုံရန်နေသူ့ရဲ့ offender တွေနဲ့ပြန်ပြီးဆွဲထားလို့ရတာဖြစ်တဲ့အတွက်ဒါကလည်းဘန်းတယ်ပါလေဗျဟုတ်တယ် tiger implosion နေနဲ့က ruby ရဲ့ disable မှာပြတ်သွားနိုင်နေဆိုတော့ဒီလိုမျိုးဘန်းတာမျိုးတော့တွေ့ရပါတယ်ဟုတ်ပါတယ်ဆိုတော့ဒီချိန်ဒီမှာ barbie score နေနဲ့4ဘန်းလေးမှာတော့ high loss ထပ်မှပြီးတော့ဘန်းထားတယ်ဘန်းတင်ပါတယ်ဘာလို့လဲသူနေနဲ့ link ပိတ်ထားတဲ့အနေထားတစ်ခုမှာတစ်ဖက်က high loss ကိုတလိမ့်လိမ့်မှာဆော့ဖို့အတွက်ထုတ်လာခဲ့သည်ရှိတော့ link နေနေကတော်တော်လေးတိုင်ပတ်နိုင်နေပေါ့နော် punishment တွေနဲ့ခေါင်းလိုက်ခောက်တာနဲ့နေမယ်သူနေနဲ့တော်တော်လေး invade ခံရမယ်အနေထားမှာရှိရဖြစ်တဲ့အတွက်ဘန်းထားတာမျိုးတော့တွေ့ရပါတယ်ဒါ safe ban လို့ပြောလို့ရပါတယ်အဓိကလည်း high loss ကိုသာ experience lane ထွက်လာခဲ့မယ်ဆိုရင် link ကိုတော်တော်ရေးဒါကျန်ရင် invade လို့ကောင်းသွားမှာပေါ့နော်တကယ်လို့သာ ESP lane ကသူ့ရဲ့ဒီ blue buff နားမှာသွားပြီးတော့ကြမယ်အပေါ်လမ်းမှာသွားပြီးတော့ ESP lane ကြမယ်ဆိုပိုဆိုးသွားမှာဗျာနော်ဒီ roma နဲ့ ESP နဲ့ပေါင်းပြီးတော့ဖိတဲ့တန်အောင် lane ကဒါဖြည့်ရှင်းရမယ်ပြီးတော့
သူတို့ကတစ်ဖက်က dive လာတဲ့ကောင်ပြန်တားဖို့ဆိုတာလည်းဒီ aura တယောက်လောက်ပဲရှိတာ။ချောင်းနေတဲ့ကလည်းအရင်တားဖို့အဆင်မပြေဘူး။ဆိုတော့တခါတည်းတန်းပိတ်ထားရင်းနေပဲ။နောက်ဆုံး less ban နေနှစ်သိန်းအောင်ကြည့်ရမယ်ဆိုရင်တော့အဲ Zeno ဘက်ကတော့ Moscow ကိုဘန်းထားပြီးတော့ပဲ။ Barmis Go ကတော့အားလုံးတော့ရွေးချယ်ပြီးဘန်းထားတယ်။ဟုတ်ပါတယ်။ဆိုတော့ Moscow ရဲ့ဒါ global traveling လုပ်လို့ရတဲ့ speed or distraction တွေလည်းရှိနေရဲဆိုတော့ stage လိုလူမျိုးရဲ့လက်ထဲကိုဒါမျိုးပေးလိုက်လို့ရှိရင်တော့တော်တော်လေးလေကြီးမှ carry နိုင်မဲ့ပုံစံမျိုးတော့ရှိမယ်။ဟုတ်တယ်။ကဲဆိုတော့နောက်ထပ်ဒါ Zeno Esports အနေနဲ့လိုအပ်နေတာက Roger အနေနဲ့ကတော့ versatile ပုံစံမျိုးဖြစ်တယ် Jungler အနေနဲ့လည်းဆော့လို့ရတယ် Golden လည်းဆော့လာနိုင်ရည်ရှိရပေါ့နော်သူတို့အနေနဲ့နည်းနည်းလေး flexible ဖြစ်တဲ့ပုံစံမျိုးလေးပစ်ထားမျိုးတွေ့ရပါမယ် East Speed တင်တာကတော့တကယ်လိုနေပါသေးဟုတ်တယ်ဆိုတော့ဒီပွဲမှာကတော့ဒါဘိုရဲရဲ့ Tiger ရဲ့လောက်ကွက်တွေကိုပဲတခြားတော့ကြည့်ရမယ်ပေါ့နော်ဆိုတော့လက်ရှိမှာတော့ဒါ Zeno Esports အနေနဲ့ 4 pick လေးကိုတော့ထပ်မံပြီးတော့ပဲရွေးချယ်ရမယ်ဆိုတော့သူတို့ရဲ့လိုအပ်နေတဲ့ ESB lane ကိုပဲအရင်ထုတ်လာမလား Okay Jungle ထွက်လာတယ်ဗျာနော် Jungle ကတော့ဒီမက်တာမှာ SDR လို့ပြောလို့ရတဲ့ Fighter တကောင်ဖြစ်တဲ့ဒါ Julian ပြန်ပြီးတော့ပဲထွက်ရှိလာတယ် Magic Damage ဆိုတော့တော်တော်လေးမှာ strong တယ်သူရဲ့ enhance sword တွေနဲ့ immune လုပ်ပြီးတော့ဗတ်တရနေအောက်လိုက်လို့ရတယ်လို့ပဲ enhance chain တွေ enhance site နေနဲ့လဲဒါ hero key တွေလိုက်ပြီးတော့ယူလို့ရတယ်ပေါ့နော်ကြီးစစ်နေနေရောလေ Julian Jungle sword နေရဲ့ပုံစံမျိုးတွေကိုမကြိုက်ဘူးပေါ့နော်ဘာလို့လဲဆိုတော့ Julian နေနေက early game မှာအရင် strong တယ်လို့ပြောလို့ရတယ် level 3 ပွင့်လာတဲ့သူမှာနည်းနည်းလေး spell quad တွေအကုန်လုံးသုံးရနေပြီဒါပေမဲ့သူက late game ကျတော့ရှင် power spike တအားကြာသွားတဲ့ပုံစံမျိုးတွေရှိရပေါ့နော်ဆိုတော့ mechanic အရင်လိုရဲ့ hero တကောင်ကို Jungle sword လာပြီးတော့တစ်ဖက်မှာတော့ Roger Golden နဲ့တူထွက်လာမျိုးတွေတွေ့ရပါတယ်ဆိုတော့ဒီလိုပဲတစ်ဖက်မှာတော့ဒါBarmis Goose အနေနဲ့က Trizzler နဲ့သူကနတ်တန်ထုတ်လာမျိုးတွေတွေ့ရပါတယ်ဆိုတော့နတ်တန်လိုမျိုး continuous damage ပေးနိုင်မဲ့ hero ထွက်လာရင်ဒီတစ်ခုမှာ Okay Zeno အနေနဲ့ကဘာထုတ်လာမလဲပေါ့နော်နောက်ဆုံး last pick ထွက်ထွက်ရဲ့ hero လေးကိုတော့ချက်တော့စောင့်ကြည့်ရမယ်ဟုတ်ပါတယ်Barmis Goose ရဲ့ line up ကိုကြည့်ရမယ်ဆိုရင်တော့သူတို့ကတော်တော်လေး strong တဲ့ပုံစံမျိုးလေးတော့သွားရတယ်။ objective fight တွေမှာဆိုလဲတော်တော်လေးမှာအဆင်ပြေတယ်ပေါ့နော်။ penalty zone အနေနဲ့နောက်ကနေ physical laser ရာတွေပါမယ်။အဲ့တော့မှဒီ link နေနဲ့ကောင်းကောင်းကြီး retreat ပေါက်လို့ရပါမလား။တခြားတော့ကြည့်ရမယ်။ okay နောက်ဆုံး last pick လေးမှာတော့ထွတ်ထွတ်ကို grog တော့ပေးလိုက်ပြီဗျ။ okay ဆိုတော့ grog golden ဖြစ်လာမလား။မဟုတ်။ဒါမှမဟုတ် grog esp lane နဲ့ grog esp နဲ့ roger golden ပေါ့နော်။ဘာလို့လဲဆိုတော့ grog ကကြတော့ဒီပွဲမှာသူ့အနေနဲ့ esp ကနေဒါကောင်းကောင်းကြီးအလုပ်လုပ်ပေးနိုင်တယ်လို့တော့ထင်ရတယ်။ဘာလို့လဲဆိုတော့တစ်ဖက်က freeze တွေပါတယ် airborne တွေပါတယ်။အဲ့ဒီအချိန်တွေမျိုးမှာ grog ကဒီ target vision ကိုကောင်းကောင်းကြီးပြပေးလို့ရတယ်။ဆိုတော့ဒီဘက်ကပြန်ပြီးကြည့်မယ်ဆိုရင် Zeno အနေနဲ့ကလည်းဒါ Rosan Lee ကိုပြန်ပြီးယူထားတာ Julian ပြ retreat ပေါက်ကတာ Lin ရဲ့ဆိုင်တော့သူကနည်းနည်းလေး risk တော့များတယ်။ဟုတ်ပါတယ်။ဆိုတော့Grog Golden နဲ့တူပဲ Julian Jungle ဆော့လာပြီးတော့ဒါ Roger Golden ဆော့လာမျိုးတွေ့ရပါတယ်။ဒါပေမဲ့ Legging Timing မှာလုံးဝဘယ်လိုပြောရမလဲ continuous damage ပေးမဲ့ penetration ပေးမဲ့ hero ကိုတော့ Zeno မှာကောင်းကောင်းမတွေ့ရဘူးလို့ပြောလို့ရရပါတော့။ဟုတ်ပါတယ်။ကဲဆိုတော့ Barmis Go နဲ့ Zeno Esports တို့ရဲ့ဒါ Game Number 1 Dolphin လေးပြီးဆုံးသွားခဲ့ပြီဆိုတော့ in-game session လေးကို Custom နဲ့တူတူတွားရောက်ကြည့်ရှုလိုက်အောင်ဗျာ။ကဲနော်ဒီနေ့ရဲ့နောက်ဆုံးသောပွဲစဉ်တစ်ပွဲဖြစ်နေခဲ့တဲ့ Barmis Go vs Zeno Esports ရဲ့ Game Number 1ပွဲစဉ်လေးဟာစတင်လာခဲ့ပြီပဲဖြစ်ပါတယ်ဟုတ်ပါတယ်ဆိုတော့ဒီ Game Number 1မှာတော့ Barmis Go တင်းနေတဲ့နိုင်ငံတစ်ခုကိုပေါ်ဆောင်သွားနိုင်မလား Zeno Esports ကပဲနိုင်ငံတစ်ခုကိုရယူသွားနိုင်မလားကျွန်တော်ကြည့်ရမှာဗျာနော် Dropin ကတော့ဒီရှေ့ရှေ့ရပွဲနဲ့တော်တော်လေးကွဲတယ်ပေါ့နော်ဒီ Aura နဲ့အတူပဲကျွန်တော်ခြောက်တွဲလုံးလေးလည်းတွေ့ရတယ်လို့တစ်ဖက်မှာဆိုလို့ရှိရင်လည်းဒီနေ့မှာနည်းနည်းလေးမြင်ရတွေ့ရခဲနေတယ်ဒါ Julian လိုမျိုး hero တွေကိုလည်းအသုံးပြုလာတွေ့ရတယ်ဆိုတော့ဘာဖြစ်ဖြစ်ဒါနှစ်သိန်းလုံးရဲ့ drawing ကတော့ကောင်းတယ်လို့ပြောရမှာဗျာနော်အာ recently ကဒီဘက်မှာပြန်ပြီးတော့ရောက်နေခဲ့တဲ့အနေထားပဲဗျာနော်အဲ့တော့ recently ကိုပြန်ပြီးတော့ရောက်လာခဲ့တဲ့ Zeno နေနဲ့နော်ဘာဒီမဲ့ပြန်ပြီးလုတ်ပြနိုင်မလဲကဖူးနော်ရိုးရိုးဘူရဲတို့နဲ့ပဲပြန်လည်ပြီးတော့ထွတ်ထွတ်တို့နဲ့ပဲပြန်လည်ပြီးတော့ဒါကစားလာတာလေးတော့တွေ့ရပြီဒီကထွတ်ထွတ်ကတော့ off ကိုပြန်သွားပြီးတော့ကာဖူးကိုတော့ goalline ပေးသွားထားတဲ့အရာလေးတော့ကျွန်တော်စပြီးတော့တွေ့ရပြီပဲနော်ဟုတ်တယ် role လေးတော့သူနည်းနည်းပြောင်းလဲလုပ်ထားပုံပါပဲအဲ့တော့ Rizalio level 4 လို့တော့မလိုဘူးပဲနော် Julian 3ဆိုရင်အကုန်တော့ပွင့်နေပြီအဲ့တော့ဒီလောစင်မှာတော့ mid မှာ blink ရဲ့ခြောက်နဲ့တူပဲဘူရဲရဲ့ဒီ tiger အနေထားလေးတော့တွေ့နေရတယ်ဗျာနော် mid ကလည်း aura zap ဆိုတော့နှကောင်လုံးကလို့မျှတယ်လို့ပြောလို့ရတဲ့အနေထားမှာရှိတယ်အဓိကဒီ grow ehp လေးပဲတခြားတော့ကြည့်ရမှာဗျာနော်ဟုတ်ပါတယ်အဲ့တော့ဒီဘက်မှာ Zeno နေနဲ့လည်းနော်လူစင်း changes တွေပြုတ်လုထားတယ်လို့ပဲဒီဘက်က Barmis Go မှာလည်းဒါ fee yan ပြန်နေပြီးတော့ဒါရောက်ရှိလာခဲ့တယ်လို့ဒါသူတို့နော်အရင်ဒါသူတို့ player ဟောင်းတွေလည်းပြန်လည်ပြီးတော့ခေါ်စီခေါ်ထားတဲ့ပုံစံမျိုးပေါ့နော်အဲ့တော့ fee yan jungle နဲ့ဒါနော်ဘာလောက်ထိဆက်လက်ပြီး BG နဲ့ထပ်လုပ်ပြသွားနိုင်မလဲ fee yan top of base ဆိုပေမဲ့လည်းဒီဘက်မှာ recently ကိုအကောင်းဆုံးပြန်ပြီးတော့ပဲအင်ပြပြထားပါသေးတယ်ဟုတ်ပါတယ်သူရဲ့ဒီ swap play နဲ့ပြန်ပြီးတော့ရှောင်ပြသွားဆိုတော့ recently လုံးဝအသက်ရှင်နေသေးတယ်ဗျာအဲတဖက်မှာလည်းထွတ်ထွတ်အနေနဲ့ lane ကို feeding လုပ်တယ်လို့အပေါ်လမ်းမှာလည်းကဖူးကပြန်ပြီးတော့ lane face ကို feed ချပြီးတော့ stick ကိုတော့
နာခရစ်တကောင်စပြီးတော့လုံအောင်လှုပ်လိုက်နိုင်ပြီဗျာနော်။အားလီမာကနေကစကာဖူးနေနဲ့စတစ်ကိုထိန်းထားနိုင်မှာတော့ရမယ်။မဟုတ်ဘူးဆိုတော့လေကင်းကြနေတိုင်ပတ်နိုင်တဲ့အနေသားဗျာနော်။ဒဲချင်းတဲ့ချင်းရှင်ထူရင်တော့မှစတစ်ကဒီ super position နေသူကတော့ပဲပြန်ပြီးပေးရပိုင်းနေပို့ပြီးတော့ဒမ်းမီများနေတဲ့အပိုင်းခြားလေးတစ်ခုရှိနေခဲ့ပါချက်တော့ Finn ရဲ့ back play ကိုတော့တစ်ဖက်မှာဝင်းနေတယ်။နည်းနည်းပြန်ပြီးထိန်းထားသေးတယ်။1 2လေးနဲ့အကောင်းဆုံးပဲ Finn ရဲ့အားလီ twin နေတယ်။ HP အရင်နေတယ်ဆိုရဲဟာတစ်ခုကိုအကောင်းကြီးနားလဲထားတဲ့ Zeno နေတော့ back play စပြီးထိန်းနေပဲ။တစ်ဖက်မှာနောက်တဲ့ target တစ်ချိန်ကဆက်လက်ပြီးတိမ်ပိုက်ဖို့ကြိုးစားနေပါပြီ။အော်ဒီမှာလဲ Dominator Dempsey မှာတော့ Finn ရဲ့ wobble ပြန်ချတဲ့ကလေးစီးရခဲလိုက်မှာလဲဆွတ်တဲ့အတူပဲတကယ်လုံးဝ revolution တသက်ရပေါသွားတဲ့ recently ရောကလေးကိုပါတက်ရသလို Nico တယောက်ကိုပါတက်ရသွားခဲ့ပြီဗျတကယ်ကိုကောင်းတဲ့ two man down အမဘွေထက်ပြီးတော့ထိန်းတိုင်းနည်းနည်း enchant နေကြားထဲမှာဆက်လက်ပြီးတော့ blend တကောင်မှာအဆုံးသက်လိုက်ပြီးဆိုတော့ first turn နဲ့ two kick 3កောင်ထပ်ပြီးတော့ပေးထားတယ် BG နဲ့တပတ်ကို network 1k ကျော်စပြီးတော့ပေးလိုက်ပြီးတော့ Carfoo ကိုလည်း fast item sky pier စာကြီးပြန်ပြီးပေးလိုက်ရပြီဗျာဟုတ်တယ်ဘူရဲကလည်း state ရဲ့သွားမဲ့လမ်းကြောင်းတစ်ခုကျူပြီးတော့ပိတ်ထားတဲ့နောက်မှာ state အနေနဲ့ super position enemy damage တွေ knock buff တွေပြန်ပေးနေတဲ့နောက်မှာတော့ဘူရဲနောက်တစ်ချက် solution တော့ကြာတော့မှာဗျာဘူရဲ hyuki တကောင် state ကိုစပြီးတော့ပေးရပါပြီ stick နေနေရလည်းပြန်လည်ပြီး hyuki တကောင်တိတ်မိုက်ထားနိုင်ခဲ့တဲ့အနေအထားတစ်ခုမှာတော့အဲ့ဒီတစ်ချောင်းပြန်ပြီးတော့ပဲရရှိသွားခဲ့ပဲဖြစ်ပါတယ်အဲ့တော့ Barmis Go အနေနဲ့ဒီလိုမျိုး early impact ကိုတော့ဟိုဒီမှာ hyuki အများကြီးပြန်ပြီးတစ်ဖက်ကိုပေးလို့မရအောင်တစ်ဖက်မှာ zap တွေ try through ရဆို AoE တော်တော်လေးများတယ်အဲ့တော့မှာ roger like a pause နဲ့တူ anger shot ဒီ anger chain တွေထပ်ပြီးတော့ဝင်လာမှာ spare combo ပိုင်းတော်တော်လေးကောင်းတယ်ပြီးတော့တစ်ဖက်ကဝင်လာမဲ့ spare တွေဒီဘက်ကဒီ entropy တွေပါတွေကိုလည်း grow ရဲ့ wine chat ဘာညာနဲ့ပြန်ပြီးထိန်းထားလို့ရတာဆိုတော့ link game ပိုင်းမှာ zeno နဲ့တော်တော်လေးတော့ fine နိုင်နေဆိုရဲ့အနေအထားတစ်ခုရှိရပါတော့အဲ့တော့အဲ့လိုမျိုးနေသားတခုအားလီဂိမ်းမှာ UK အများကြီးတွားပြီးတော့ပေးလို့မရဘူးဗျ။ဟုတ်တယ်အခုချိန်မှာဆိုလို့ရှိရင် 1.5k တော့တာနေရ0နေနေရတော့ဖီယန်ရဲ့ဂျန်ငယ်တွေကိုထွတ်ထွတ်ကိုယ်တိုင်ဝင်ရောက်ပြီးတော့နှောက်ရှက်နေရပြန်နော်။ဟုတ်တယ်။ပြီးတော့ဒီ Roger ကလေအဲ့ဂိုးရှိတဝက်ကျော်လောက်ရသွားတယ်။အဲ့ဟာလေးကဟိုပြောမှဆိုလို့ရှိရင်တော့ဒီ stick နဲ့နည်းနည်းလေးကွာဟသွားနိုင်တဲ့အခြေအနေမျိုးရှိရဆိုတော့ဒီတစ်ခေါက်မှာဒီဂျန်ငယ်နဲ့ဂိုးနဲ့ကဘာမစ်ဂိုးအနေနဲ့အားလီမှာနည်းလေးနှိမ့်နေလို့တော့ပြောမှာဗျာနော်။ဟုတ်တယ်အဲ့တော့ Fian Jungle ပြန်ပြီးရောက်ရှိလာတဲ့အခါမှာတော့နော် Barmis Go အနေနဲ့ဘာတွေမဲ့ပြန်လေးပြောင်းလဲသွားမလဲ Clay Stick နာ Nico Blin ကတော့အရင်ရှိနေခဲ့တဲ့နော်ပုံစံတိုင်းမဲ့သူတို့ဆက်လက်ပြီးရှိနေခဲ့တယ်အဲ့တော့ Nico အနေနဲ့လည်းဒီတစ်ခေါက် M5 မှာတော့ဒါ Champion ဖြစ်ခဲ့ရပါတော့နော်ဒီတစ်ခေါက် M6 မှာရောဆက်လက်ပြီးဒီ Champion လမ်းကြောင်းကိုဆက်လက်ပြီးသွားနိုင်မလားဆိုတော့ထပ်မံပြီးတော့ပဲစောင့်ကြည့်အောင်မယ်အရင် Champion ကိုလည်းပြန်လေးပြ Defensive ထပ်လက်ပြီးတော့လုံးပြနိုင်အောင်မလားနော် Defender ကြီးကြည့်ရအောင်နော်နော်ကျွန်တော် Nico ကလည်း Mid တွေဘာတွေပြောင်းစောင့်နေရခြင်းဒီမှာ Fian Nico တွဲလုံးနေ Bloody လုံးဖြစ်မလဲဒီသလီယို102ဆိုတဲ့ KDA တခုပါဒီတစ်ခါပေါ်လာခဲ့တဲ့ Sucker တက်တယ်ဟိုပါဆက်လက်ပြီးတော့သိမ်းမဲ့ဖို့တော့လုံနေပြီအဲ Roger ကလည်း Roger တော့မလာတော့တော့ဆိုတော့၄ယောက်၄ယောက်ပဲဖြစ်ဖို့တော့များတယ်ဗျာနော်နောက်မှာ Blink ပတ်ကံဖို့တော့ကြိုးစားနေကွတ်တီလေးပဲကန်ထည့်ပြီးလိုက်တယ် Penny ဆို Quality Over Care ကွတ်တီတိုင်းမလဲတာတန်ကမရဘူးဗျာအဲ့တော့မှ Hero Key ကိုပြန်ပြီးပေးလိုက်ရတယ် Temple Bait ကလည်းတော်တော်ကြီးကိုနောက်ကျတယ်စဲ84 damage တွေကြားထဲမှာ Yuyu အကောင်းဆုံးလုံးပြနေတာဗျာ Yuyu နဲ့တူပဲ Boyero ရဲ့တကယ်ကိုတည့်ရလာပါတဲ့ Ultimate တွေကြားထဲမှာ Recently ကိုအသက်ရှင်ခဲ့သလိုတာတေကိုလည်းဇက်အနေနဲ့ရအောင်ယူခဲ့တယ်ဒီမှာလည်းဘူရဲအနေနဲ့ PM Revolution မရှိတော့တည့်ရနောက်မှာတော့ Debuff ကိုတောက်လျှောက်လာပြီးတော့ Pressure ပေးနေရဗျာโอ้บัฟดิบาทับပြီးတော့ပေးလိုက်ရတဲ့အနေထားမှာတော့ဖီယန်အနေနဲ့တော်တော်တိုင်ပတ်ပြီဗျာပွဲချင်း5မိနစ်မှာတော့ now 3k တောင်ပေးလိုက်ရတာတော်တော်များတယ်တော်တော်များတယ်ပြီးတော့ဒီကဖူးကလည်းဟိုပြောမှဆိုလို့ရှိရင်တော့တော်တော်လေးအဆင်ပြေနေတဲ့အနေထားမျိုးတွေ့ရတယ်ပေါ့နော်အာပြီးတော့ဒီထွတ်ထွတ်ကလည်းဂန်ပြူအခက်ရတဲ့ AP လိန်နာဖြစ်တဲ့ Grow လိုကောင်မျိုးဆော့ထားတာဆိုတော့ဒီပွဲကအဲ့လိုမျိုး Mitri ကိုအလုံးလုံးတဲ့ပုံစံမှာနည်းနည်း Zeno ကပိုကောင်းနေဗျာနော်ဟုတ်တယ်ဗျာနော် Zeno ရဲ့ Early Impact ဒီကတော့ Zack နော် Tiger ရဲ့သွားပြီးကောင်းနေလို့နော်ပြီးတော့ဒီ Recently ယူထားခဲ့တဲ့နော်ဒီ Julian နဲ့ရလဲသူတို့ရဲ့ Spare Combo ဘိုင်းနဲ့တော်တော်လေးတုံးလို့ကောင်းနေရလဲပါနေရပါဗောနော်ခုနနေရမှာ Recently ယူ Survive ွားရရတကယ်မိုက်တယ်ဗျာဘာလို့လဲဆိုတော့ Penalty Zone ရဲ့ Way for the Dragon ရဲ့ Glacier ရဲ့တုံးခုကြားရဲကနေပြီးမသေးွားတာပြောမှဆိုရင်တော့ BG တွက်ကတော့လုံးဝမတန်သွားဘူးဗောလေအဲ့ဘက်ကဟုတ်တယ်နော် Spare ကြီးအများကြီးကုန်သွားပြီးမှ Jungle လေးမရလိုက်ဘူး Tartar လေးမရလိုက်ဘူးဆိုတာကြီးကတော့တော်တော်လေးဆိုးွားသွားတဲ့အနေအထားတစ်ခုပေါ့ဗျာနော်ကဲဆိုတော့ဒီမှာလဲကျွန်တော် Network ဘိုင်းရဆိုလို့ရှင်တော့ 2K လောက်ထိတော့ Sorry ဒီ 2K အဲ့လောက်တော့မဟုတ်ဘူးဂိုးလိန်းနဲ့နှစ်ကောင်ချားမှာ200လောက်ပဲဟာအများကြီးတော့ပေါ့အဲ့ဆိုတော့ stick ပြန်ယုံနိုင်နေရင်တော့ BG ကပြန်ချလို့ရသေးတယ်ဆိုပုံစံမျိုးမှာရှိနေသေးတယ်နော်ဟုတ်တယ်နော်ကျွန်တော် stick ရဲ့ itemize ဆိုင်ရာတွေ stick ကိုတော့အကောင်းဆုံး backup ပေးနိုင်မှာဆိုလို့ရှင်တော့ဖြစ်နိုင်တယ်ဗျလောစင်တော့ online first drop တက်ရိုက်နေ stick CEO တော့အုတ်လက်ကြီးကျွန်တော်ပြန်ပြီးတော့ Zeno ဘက်ကနေကင်ကင်လုံးမယ် entropy ပေးနေရင်းနဲ့ပဲဒါပတဲရတော့ဖြစ်ဖို့တော့သိမတွေ့ရအောင်ဗျာနော်နော်တစ်ဖက်မှာလည်း stick ဒါလုံးဝ stick ကိုတစ်ဖက်ကလည်းဖမ်းလို့မရဘူးဆိုတော့သူတို့ကောင်းကောင်းနားလေအဲ့လိုကြောင့်ဘတ်တယ်ကိုထပ်ပြီးသူတို့မလှုပ်ထားဘူးဗျာနော်အဲ့တော့ဘတ်တယ်လေးကြီးကတော့ပြန်လည်ပြီးတော့ငြိမ်သွားပြီဒါပေမဲ့လက်ရှိမှာတာနေခဲ့တဲ့ network card တစ်ခုကို BG နေနဲ့ဘလို့ပြန်ပြီးဖြတ်လိုက်အော်ပြောင်းဆိုရင်းနဲ့ပဲတစ်ချိန်နဲ့မရတော့နောက်တတ်တစ်ချိန်မှာဆက်လက်ပြီးရိုးရိုးကောင်ဖူပေါင်းပြီးတော့ပဲ stick အဖြတ်ခံလိုက်ရပြီပဲဖြစ်ပါတယ်အဓိကတော့ mic ကိုဆင်းသွားတဲ့၃កောင် vision ပေါ်နေတဲ့အတွက်ကြောင့်မလို့ပေါ်လမ်းမှာရှိတဲ့
စတစ်ကိုရဲရဲဝင်းနဲ့ဝင်ဖြတ်သွားတာပြောမယ်ဆိုရင်တော့ဟုတ်ကဲ့နော်ဟိုဘာမစ်ကိုအသင်းအနေနဲ့ကတော့ဒါသူတို့ရဲ့ movement အမားလို့ပဲပြောလိမ့်မယ်ကြာနော်ဟုတ်တယ်အဲ့တော့ထွတ်ထွတ်ထပ်ပြီးတော့ဂျန်ကယ်ဒီတဲ့ကိုထပ်ပြီးတော့ဝင်နေရင်းနဲ့ပဲဖေယန်ဘပ်ကထပ်ပြီးတော့ပြောင်းမယ်တဲ့ကလေးရလေဟိုးဘက်မှာ now the like a boss မှာထပ်ပြီးတော့ပဲပြတ်သွားပြီအော်ကပြန်ခဲတဲ့ Tampa Bay ကြားထဲမှာ grow တကောင်တော့ပြန်ပြီးတော့ပဲပိုင်းဆိုင်ထားနေတယ်နောက်တဲ့ boy တကောင်ကဆက်လက်ဖေယန်ဆက်လက်ပြီးတော့အဆုံးသတ်ထားပြီးပါသေးတယ် Hyuki လေးနှစ်ကောင်လောက်ပြန်ရခဲ့တဲ့ဗတ်တက်ခုမှာတော့နောက်တဲ့တစ်ချိန်တစ်ခုခုမပြန်ပြီးလုံးဖြတ်သွားနိုင်အောင်လားဖက်ကြည့်ရမယ်ဒါပေမဲ့ big factor ပါတော်တော်လေးသွေးကိုင်းသွားခဲ့တယ် Anthropistic ပြန်ပြီးဝင်လာနေတဲ့တောင်းချောက် damage ပြန်ပြီးပေးထားတယ်ဆို 3v1 မှာတော့ပြန်ချဖို့တော့တော်တော်လေးခင်းသွားတယ်ဗျာကဲဒီမှာလဲကျွန်တော်ကဖူ like and fox တွေပြန်အောင်ပြီးတော့မှဝင်ကုတ်ခဲ့တယ်လို့မျိုးဒါမှလည်း state ရဲ့ဒီ super position လေးကတော့ပြန်ပြီးရွှေဝါနိုင်ခဲ့တယ်ဖေယန်ကတော့ကုချေတီလုံးဝမသေးသေးဘူးအဓိကဒီဖေယန်ကလည်းအဲ့လိုမျိုး damage dealer ဖြစ်နေတဲ့ lane အတွက်ကြောင့်မလို့ state နဲ့ဒီနေသန်နဲ့ပေါင်းလိုက်မယ်ဆိုလို့ရှင်တော့ late game မှာတော့ bomb score တီလည်းဖြစ်နိုင်ရရှိတယ်ဒီလောက်ဒါ 4k ဒီပါလောက်ဒီဟာနေတော့ညာပါလေဒါပေမဲ့ zeno ကလည်းနောက်ထပ်ဒီလိုမျိုးဒါနှစ်ကောင်ကြတာတွေအဲ့လို battle team fight တွေတော့ထပ်ကြလို့တော့မရတော့ဘူးဗျာနော်ဟုတ်တယ်အဲ့လိုမျိုးဒါ battle တစ်ချက် battle တစ်ခုလေးမှာဒါ hyuki ပြန်ပြီးပေးလိုက်ရတာမျိုးတွေလူရက်ဒီ zap တို့ပါတို့ပြန်ပြီး shutdown ကြီးပေးလိုက်ရတာမျိုးလေးတွေနော် julian ပြန်ကျသွားတဲ့ battle တစ်ခု roger ပြန်ကျသွားတဲ့ battle တစ်ခုမှာမျိုးဆိုရင် bomb score အဲ့ဒီနေ့ပြန်ရသွားမယ်ဆိုရင် stick ကို cover ပေးမှုတဲ့ strategy တစ်ခုနဲ့အတူ bomb score ပြန်တက်လာနိုင်ရရှိတယ်နော်အဲ့တော့အဲ့တစ်ချက်ကိုတော့ zeno တို့အနေနဲ့တော့3 down မှာတော့ရမယ်အားလုံးတော့အဆင်ပြေအဲ့နမအချက် zap damage တွေကြာမှာကလေးဘာမှတော့မလုပ်လိုက်ရအောင်ဗျာတခါလေးရှော့သွားပါပြီကလေးပနတီစုံတွေပါပြန်ပြေးခဲ့တော့ညာလဲသူရဲ့ damage တွေနဲ့တော်တော်လေးအလန်းဝေးနေတယ်ပေါ်လန်းပါလဲ stay or blink တယောက်တည်းဖြစ်နေခဲ့တယ်ဗျာနောက်မှဘိုးရဲပါထပ်ပြီးကွန်စီနဲ့လိုက်လိုက်နောက်မှာတော့ flick ကလည်းမရှိဘူးဆိုတော့ implosion တွေပါ wipe ပေးရင်းနဲ့ပဲ reason lee ရောနှစ်ကောင်မြောက် hero key ကိုဆက်လက်ပြီးတော့တိမ့်ပိုက်ထားပါသေးတယ်ဒီကတော့အားလီမှာရရင်ရတဲ့ key တွေကိုတောင်းလျှောက်ယူမယ်ရတဲ့လောက်ဖိထားမယ်လောမပေါ်ခင်ဆက်ကြမှာတောင်းလျှောက်ကိုဖိနေတာဗျ fast low ကိုပါဆက်လက်ပြီးတော့တိမ့်ပိုက်ဖို့အတွက် zino နေနဲ့ပြင်ဆင်ထားတယ်လို့ထပ်ပြောရမယ်အဲ့နောက်မှာဒီအပေါ်လင်းရဲ့ second နေအောင်လင်းရဲ့ second နေပါထပ်မှန်ပြီးတော့ဒါဖိနေခဲ့တဲ့ zino တို့နေနဲ့တာဝိုက်ထက်ရအောင်မလား stay အကောင်းဆုံးတော့ပြန်ပြီး cover ပေးနေ cover ရရလိုက်တော့တကယ်ကောင်းပါရဲ့နော်နောက်တစ်ချက်နောက်တစ်ချက် live ပြမလားအော် but the spare ဒီပါ3မျိုး live ပြထားတယ်ဆိုမမီလိုက်ဘူးဗျာကဲဆိုတော့ကဖူးကိုတခါရဲပေါကောဖို့ကြိုးစားကြတယ်မလွယ်ဘူးဒေါမနီတာတန်ဆာနဲ့တူပဲစတေးပြန်ပြီးတော့ကြပြီဗျာနောက်မှလည်းဘူရဲတောက်ရှော့ကိုလိုက်ပြီးတော့တွုံးကိုကြိုးစားနေတဲ့နောက်မှာဒီနေရာမှာတော့စတေးအနေနဲ့နည်းနည်းလေးတော့သူ့ရဲ့ဒီဒါ movement လေးထပ်ပြီးတော့မှားခဲ့လို့ပဲပြောပါလိမ့်မယ်အရင်လှုပ်ချင်စောတွေပြန်များသွားပြန်ပြစ်ချင်စောတွေအရင်များသွားတဲ့နောက်မှာတော့ Zeno ရဲ့လောက်ွက်သေးကိုပဲပြန်ရောက်သွားခဲ့တဲ့ stick အနေနဲ့ Hiroki ထပ်ပေးလိုက်ရရင်နဲ့ပဲနောက်တဲ့ lob ထပ်ပြပေးရမယ် blink ပြန်တော့ကန်ထားပြီးဒီ grow တစ်ခေါက်တော့သူတို့ပြန်ရထားတယ်ဒါလည်းမဆိုဒါပေမဲ့ imposition ကြီးမှာပြန်ပြန်ပြီးတော့ထင်းခံရရင်နဲ့နောက်တဲ့ tamper blade ပြန်ပြီးတော့ပဲသုံးထားတဲ့ damage ပြန်ပြီးပေးထားတဲ့ကြားမှာတစ်ခေါက်လောက်တော့ပြန်ရလိုက်သေးတယ်ဗျဒါလည်းမဆိုးပါဘူးအဲ့တော့ဒါနီကိုရဲ့ဂလီစီယာရင်းနဲ့တူတော့เนาะတကယ်တော့အလုံးပြန်ပြီးတော့ဖြစ်သွားတယ်တမ်းမပလိတ်ဒီဒီမှာလည်းရီဇလီယိုကြားဖို့တော့များပါပြီဗျရီဂျန်လည်းမရှိတော့နောက်မှာရသလောက်ပြန်ကုန်နေရင်းနဲ့ပဲလိုက်စီပြန်မတွက်လာရင်နောက်မှာရီဇလီယိုပြန်ပေးရဲ့အေးနီကိုဘူရဲကိုတော့ position လေးအသာယူပြီးတော့ဒါကန်ကန်လုတ်ကြည့်ရပါပဲဗျာနော်နီကိုလည်းတဖြည်းဖြည်းနဲ့ damage လေးကလည်းထွက်လာပြီခလေးကလည်းတဖြည်းဖြည်းနဲ့မာလာပြီဆိုတဲ့အရာလေးကိုစပြီးတော့ပြလာခဲ့ဗျာဒီနိုနေနဲ့တော့ပူကီတာတာတော့မှလုံးမရဘူးဆိုရင်တော့ဒါကြီးကအများကြီးပြောစရာတကားရှိသွားတယ်။အဲ့နောက်မှာ fast low တော့ bomb is go ပြန်လည်ပြီးတော့ပဲတိမ့်ပိုက်ထားနိုင်ခဲ့တာပဲဖြစ်ပါလေ။ bomb is go ပြန်လည်ပြီးတော့ battle သီးရသွားတဲ့အချိန်ဒီကတော့ jungler reason lee ကိုကြောက်သွားတယ်ဆိုတော့နောက်မှာဒါကိုကောင်းကောင်းအိုး white chat flicker ဒါမှလည်း follower damage နောက်ကျနေခဲ့တယ်ဗျာ။အဲ့တော့မနီကိုပါဆက်လက်ပြီးသူတို့ဆုံးသတ်ဖို့တိုးစားနေတယ်ဆိုပေမဲ့ဒီဘက်မှာလည်းဇီနိုနေနဲ့အမားလေးတွေပြန်ပြီးတော့ပဲလှုပ်လာခဲ့ပြီလို့ပဲပြောရမှာပဲဗျာနော်အဲ့တော့အဲ့အမားလေးတွေကနေပဲမာမစ်ကိုပြန်လည်ပြီးတော့ family ပေးထားတယ်အနေထားတူမှာဒီ game 1ကပြန်နိုင်ဖို့အတွက်သူတို့မတိကြတော့ဘလစ်ဘလစ်ကံပေးလိုက်ပြီဗျာဒါမှမဟုတ်ကာဖူးပြန်ပြီးဘတ်စပက်ရှိနေတဲ့တိုင်းတာတစ်ခုမှာတော့ဘလင်းကတော့ပြန်ပြီးပဲ fall လိုက်ရပါပြီကဲ purifying ရလာပြီဖြစ်တော့ကြောင့်မို့နောက်တစ်ခေါက်ပနတီစုံတွေပါရဖန်နိုင်မယ်ဆိုလို့ရှိရင်တော့ Roger ကတော့ stand လို့ရကြပြီကဖူးကတော့လုံးဝတော့မသေးသေးဘူး 402 ဆိုတဲ့ KD တခုမှာကဖူးစီယာနေရအများကြီးတော့မျောလင်းလို့တော့ရှားနိုင်တယ်ဗျာနော်ထချီအောင်မယ်ကဲ long net to PG ပါတယ်မယ်ပြန်ပြီးလုံးပြတ်သွားနိုင်မယ်လဲတော့ tower တွေဘယ်နှလုံးပြန်ပြတ်နော်ရအောင်လုံးပြတ်သွားနိုင်မလဲလွယ်တော့မလွယ်သေးဘူးဗျာဟိုဘက်ကအားလီကနေနဲ့စပြီးတာနေခဲ့တယ်အခုချိန်ဒီထိလဲ network က 2k ကျော်ကြီးရှိနေသေးတယ်ဆိုတော့ကြာလေ DG နေနေကတော့တော်တော်လေးတော့နော်ဂျုံတော့ဂျုံအောင်မယ်ဗျာနော် speed ရှားအောင်မယ်ပြန်ရတော့သူဒီလော့ရတဲ့အချိန်မှာရသလောက် speed တော့ပြန်ပြီးယူရတယ်8900လောက်ထိတော့ရှိတယ်မေးရ first star ပေါ်တော့ Bami score implosion 3 man dominator dancer ထပ်ပြီးတော့ပြန်တော့မှ like a fall damage တွေကြားမှာကလေးစီပြန်ခဲ့မှနီကိုပြန်ကြရရသလိုကလေးတကောင်မှာတက်ကြနေနေပဲ3 man down ဘယ်တခုတော့ zero e-sport အသာစီးယူသွားခဲ့ပါပြီဘိုးရဲ့ emotion ကြီးကတကယ်ကြီးကိုကောင်းသွားခဲ့လို့ပဲပြောရမှာပဲဗျာနော်တစ်ဖက်မှာတကယ်ကိုအချက်ချာကြတဲ့ hero 3 កောင်တော့မရှိတော့ဗျာ niko or clear or stick or မရှိတော့တဲ့ဘယ်တခုမှာတော့ပြန်ပြီး defend ဖို့တော့တော်တော်လေးကိုခင်းသွားရင်းနေပဲနောက်တဲ့ second အလုံးနေပါဓာတ်မှန်ပြီးတော့ bg နေနဲ့ခွင့်ပြုပေးရဖို့တော့ရာခိုင်တို့အရင်များသွားပြီဗျာ
ဟုတ်ပါရဲ့เนาะဒီ second tower တွေအထိပါပေးလိုက်ရတယ်အောင်လဲ second tower လည်းထပ်ပြီးတော့ပေးရဖို့များတယ်ဗျာဆိုတော့ပြောမစလို့ stitch ကြတာဒီဘွဲမှာတော်တော်လေးတော့များသွားတယ်เนาะသုံးပါတော့ပေါက်သွားတယ်တကြောင်မလို့သူ့အနေနဲ့ item fan ပဲအချိန်ကဒါ2မိနစ်နီးပါးလောက်ပုတ်သွားတယ်လို့ပြောလို့ရတယ်ဒီဘွဲမှာဟုတ်တယ်ဟုတ်တယ်အဲ့တော့နည်းနှမျောတော့နှမျောစရာပဲ stitch နောက်ထပ်တော့ထပ်ကြလို့မဖြစ်တော့ဘူးဒါ Barmis ကိုအသေးနိုင်မှုတော့ကိုတော့ late game potential မှာ max man နေရတော့အရေးကြီးတဲ့အခက်ခဏမှာရှိတယ်ဗျာနော်ဘလစ်တကယ်ကန်ပေးလိုက်တယ်နောက်မှလည်းခဲပြီးတော့အလှလေးပဲဗျာနော်ထွတ်ထွတ်တကောင်နေနဲ့တော့ဒါနဲ့ဆိုသူချနည်းနည်းတော့များတော့များသွားပြီနော် BG နေနဲ့လည်းသူတို့ရတဲ့တကွက်လေးတော့ရတဲ့လောက်တော့လုံးဝအပိုင်ကြီးရပါဗျာ။ဒါပေမဲ့ကြည့်တင်းငယ်လာတဲ့အော်ပင်ရပြန်ပေးလိုက်ရတာတော်တော်လေးကိုပြန်များသွားမြင်ပြီဗျာ။နောက်မှလည်းထပ်ပြီးတော့ Redini damage တွေကြားမှာ Nico ထပ်ပြီး Flick ကပါထပ်ပြီးတော့အော်မလွတ်ဘူးဗျာ။ Dominator Deathf ကနောက်ကနေပြီးတော့ဇက်လုံးဝဝင်လာတာရိုးရိုးနဲ့ပူရဲနဲ့ကတကယ်လို့ live ပတ်ကြီးရဲ့အတွဲလို့တော့ပြောလို့ရတယ်ဗျာ။အဝင်ထွက်လေးကတော်တော်လေးကိုတက်ရက်တယ်။အပေါ်လည်းမေကာပါပေးရဖို့တော့များနေပါပြီ။ဟုတ်တယ်။ဒါပေမဲ့ Entrance Dine နဲ့ Entertainer တို့ Stay ထပ်ပြီးတော့ Like a Boss ထပ်ပြတ်သွားရင်းနဲ့ပဲနောက်ဆုံးဘလင်းတကောင်မှာဆက်လက်ပြီးတော့ဖြတ်ခတ်လိုက်ရရင်နဲ့ပဲဟီယူကီဂျားမှာတော်တော်လေးကိုကွာသွားရင်းနဲ့ပဲနောက်ဆုံးခံပတ်ဖို့တော့တော်တော်လေးခဲနေတဲ့ဘာမစ်ဂေါ်နေတဲ့ gain number 1လေးကိုတော့ဇီနိုဘက်ကိုစပြီးတော့ပဲပြေးလိုက်ရပါပြီတကယ်ကိုကောင်းတဲ့ဇီနို e-sport ရဲ့ play style နေကြားထဲမှာတော့ဘာမစ်ကိုတင်ဒီတစ်ခေါက်မှာတော့အလဲကွဲဖြစ်နေရင်းနဲ့ပဲ gain 1ကိုတော့အရှုံးပေးလိုက်ရပြီဗျာဇီနိုတကယ်ကိုလုတ်ပြသွားခဲ့တယ်ဗျာနော်လုံးဝသူ့ရဲ့အဝင်ထွက် timing လေးတွေတော်တော်လေးကိုကောင်းတယ်ဘူရဲနဲ့ယူယူနဲ့ကွန်ဘိုချိတ်တဲ့ဘိုင်းနေ emotion